စားတာပွေအတာကတူနပွေးတာလောပွေလီယာနပွေးတာလောပွေလီယာနပွေးတာလောပွေလီယာတိုတင်နောတမီပါတိုတင်နောတမီပါတိုတင်နောတမီပါဒါတခါဤအပွေးတို့ဟာဒါတခါဤအပွေးတို့ဟာဒါတခါဤအပွေးတို့ဟာအပွေးတို့ပါအပွေးတို့ပါအပွေးတို့ပါနမေတပွေးဘွားကကပွေးလောနမေတပွေးဘွားကကပွေးလောနမေတပွေးဘွားကကပွေးလောတာပွေးတို့ပါစားပမိတပွေးပတောပါကော့ပါတာပွေးတို့ပါစားပမိတပွေးပတောပါကော့ပါတာပွေးတို့ပါစားပမိတပွေးပတောပါကော့ပါနကပွေးနီပွေးစခောနကပွေးနီပွေးစခောနကပွေးနီပွေးစခောနကောပပူဒူဟာနကောပပူဒူဟာနကောပပူဒူဟာဟေကီပွေးနေရနော်ဆတိတပေါ်ဟေကီပွေးနေရနော်ဆတိတပေါ်ဟေကီပွေးနေရနော်ဆတိတပေါ်